Jesuroshim ega mahapanita mongo siaro piaji amra puramyu mingala yita dhamma yongji bo twin nga ye shila 62 khu ne nai ho cha souma ro mu wa to tatara ausida kin sin yi tia ro ဘာလဲမလဲလို့မဲလို့ရှိရင်ခန္ဓာကိုအမှန်မသိလို့ပဲမှန်ပါဗျာဘ
Bavale. Kandago among Mazil, here, then Shibare, so that we are good graduates, they have much. You don't pay a guare, Poku, Miajara, Kandaza, Kandaria, Kandago, Amavian, Mummy Babi, Amavian, Wimmy Babi, Amavian, Yumi Babi, so all there. ตุกขะกะเต็งเก็งนี่เนี่ยนิพพานนี้ก็อยากจะอยากกว่าจะเลยสรุปสารกะเต็งเนี่ยหมดไม่รู้ดังอย่างผู้นี้ก็ธรรมะนี่ก็วิปัสสนาซะเพียงไม่เป็นไม่ผิดเลยเนี่ยนะรู้อุเบกขาเป็นเนี่ยพอลงนี่ล่ะดูเว้ยอ่ะสรุปซะแล้วแต่เพียงไม่ว่าดังนั้นธรรมะก็วิปัสสนาซะจะรู้แล้ววิปัสสนาซะเวรละบาลิไม่รู้สรุปขันธะอัปปมังมุ ขันธ์อติมังคุขันธ์อายุมังคุดีกะละเวไปไปปนาสะเวกะละตะรุงนี่เมื่อเช่นขันธ์อัปปมังคุขันธ์อติมังคุอ๋อแล้วเนี่ยมังมาติมายิมาก็จะเจอแล้วล่ะเวสุราตะตองเนี่ยรู้ป่ะแล้วอย่างตะตองเนี่ยก็ดีอมาไม่เปลี่ยนแก่ตะไหนนี่ก็ฉุได้เลยสรแล้วตะนี้ก็เปลี่ยวไป ဘုရားလေမဝင်နိုင်တကိုးကြီးပဲရှိတဲ့ပုဂ္ဂိုလ်တွေမဝင်နိုင်ဘူးသူကဝိုင်းဝန်းပြီးကာလအုံမိုးထားတဲ့အတွက်ဒီကဲ့သို့သောဓမ္မတွေမှာတန်ခိုးရဆောင်ကြီးတဲ့မှာဥပ္ပေနာသေးသေးနဲ့ပေါ်လို့မရအဲဒါကြောင့်ကိုယ်ယူဆိုကိုပြီးမှဓမ္မတွေကိုပြင်းနေတဲ့စိတ်ပေါ်ကောင်းမယ်ဆိုတာကိုညှို့လို့သေးလားရှင်းတာပြန်ကြကြပါလို့ဓမ္မတွေဟောတာကရထားတဲ့ခန္ဓာ၅ပါး ရှိချတာကဘာပါလဲခန္ဓာ၅ပါးဆိုတော့တခြားလို့မိဘနဲ့လက်ရှိခန္ဓာ၅ပါးလို့ယူလိုက်ပါနော်ပါပါလဲလက်ရှိခန္ဓာ၅ပါးသိတဲ့ခါလက်ရှိခန္ဓာ၅ပါးပေါ်ဆိုင်ဓမ္မတို့ခန္ဓာ၅ပါးအရိယာမျိုးလုံးတက်ကြည့်လိုက်တဲ့အခါကျတော့ဒါကြွေအနိစ္စတရားလို့သိရ ရိယာမျိုးလုံးတက်ကြည့်လိုက်တော့ရိယာမျိုးလုံးတက်ကြည့်လိုက်တော့ဒါဆက်ပြီးကြည့်ကြတာရိယာမျိုးလုံးနဲ့ပဲဆက်လက်ကြည့်ကြတော့ဒုက္ခတရားလို့လည်းတွေ့ရတယ်။ဟုတ်ကဲ့ပါဗျာ။ဘုံကံကံကဘာကိုဒီကဆက်ပြီးရိယာမျိုးလုံးနဲ့ပဲကြည့်လိုက်ကြတော့အော်အနတ္တအစိုးမပံမစိုးအစိုးပိုင်မရတဲ့အနတ္တတရားပါလားလို့လည်းပေါ်လာ။ဟုတ်ပါဗျာ။ဒီကံကံကဘာကိုဒီကရိယာမျိုးလုံးနဲ့ပဲ ตัดจิตได้อย่างတော့ဘုန်းကြီးတော်ကဒါသာအတုပါတရားပါလားလို့ပြောလာကြတယ်။ဟုတ်ပါပါဗျာ။အဲ့ဒါကြောင့်အတုတဝါပုထုဇဏောအတုတဝါအကြောင်းမြင်ရှိတာပုထုဇဏောပုထုရှင်ပဲ။သုတ္တဝါရိယသာဘောတဲ့အကြောင်းမြင်ရှိလို့ရှင်အရိယတို့ဒီဘက်ဖြစ်ပါပြီ။ဟုတ်ပါပါဗျာ။အကြောင်းမြင်ရှိရင်ရိယတို့ဒီဘက်ဖြစ်ပါပြီဆိုတော့ ဒီနေ့ဘုန်းကြီးများလေးဘုန်းကြီးတွေအရိယာတွေဒီဖြစ်တော့မှအရိယာမျိုးလုံးလေးတက်ပြီးဒီကလာရှင်းလင်းသွားပါလိမ့်မယ်။ဟုတ်ပါပါဗျာ။အဲကြောင့်ဝိဇ္ဇာယိပြီးဒီကလာဩငါတို့ဒီနေ့ရပ္ပိယဘာကိုရွတ်ဆောင်ပေးနေပါလေမလို့မေးတဲ့ခါကျမှအရိယာမျိုးလုံးတက်ပြီလို့အောက်မေးရမယ်နော်။ဟုတ်ပါပါဗျာ။ဘာတက်ပေး အဲဒါပဲဒီခန္ဓာ၅ပါးယူဒကာဓမ္မတွေကအလောက်ကပြန်နောက်မှာပဲပြမယ်ဒိဋ္ဌိခွာပြီးမှာပဲပြမယ်အရိယာမျိုးလုံးတက်တပ်ပုံလေးပဲရှေ့ပိုင်းထားလိုက်ပါတော့တဲ့အနိစ္စတရားကိုအတုတ္တဝါပုထုဇဏောဖြစ်ခဲ့လို့ရှင်အကြမ်းမြင်မရှိတဲ့ပုထုဇဉ်ဖြစ်ခဲ့လို့ရှင်ခန္ဓာ၅ပါးကိုအနိစ္စလို့ခိုင်မြဲတယ်လို့မှတ်တယ်အမှန်ပါလားမှန်ပါဗျာ อกุฏฐวาปุถุชนောเนาะอกุฏฐวาอกุฏฐวาปุถุชนောဆိုတာကအကြမ်းမြင်မရှိတဲ့ပုထုရှင်မှာပြန်အိဋ္ဌခန္ဓာကိုယ်ကြီးကိုနေဋ္ဌလို့မှတ်တာမှန်ပါဗျာတခါနေဋ္ဌလို့ပဲသူသိကြတယ်သိပြန်တယ်မှန်ပါဗျာနေဋ္ဌလို့ပဲသူဆုံးဖြတ်ချက်ချပြီးကြတာအယူကလည်းယူပြန်တော့ဩအိဋ္ဌခန္ဓာကိုယ်ကြီးကိုနေဋ္ဌလို့မှတ်နေဋ္ဌလို့သိနေဋ္ဌလို့ယူထားပြန်တော့ ဝိပ္ပန္နတသုံးပါးမှန်ပါဗျာဘောလာဘူးမှန်ပါဗျာကောင်းပြီကောင်းခန္ဓာကိုယ်ကြီးကိုပဲ
Bây giờ ta thấy chúng ta đã được cả. Thôi bây giờ ta nghe Bụt Đức Giang Nhật Lông Á Thục Đạo và Bụt Đức Giang Nhật Sửa Đại Đại. Giá này mới thấy Bụt Đức Giang Nhật Lông này chỉ là gì chứ mà bây giờ đúc khá vô, đúc khá lô mặt đẹp, mà mát là. Đúc khá khán ai vô dì đúc khá thế sở dì gồm bà mát ra chả. Đúc khá lô mà mát bì, đúc khá lô ạp bình mát là. Đúc khá lô cũng nên nhờ là sáng là lạc giả sửa lại yêu mát dì gạo. อัตตุตาวะปุถุชนโหอัตตุตาวะอาจารย์เนี่ยไม่ใช่แต่ปุถุชนโหปุถุชนปกปู่ไปสรอกระเจอาจารย์เนี่ยไม่ใช่แต่เตโสว่าล่ะอาจารย์พระองค์ก็เลยบอกว่าตัวศีกรรมญาติยานน่ะสรแต่ตัวบังศีกรรมญาติยานนาบามาเลยเอาตัวเองไม่พอคนยาเลยอีกการสรแต่ปุญญาจี พอเรียนญาณน่ะมาเด้นั่นน่ะกูรอบังศีกรรมมาเนี่ยอริยะอริยะเนี่ยลงยากมากกว่าสรามเนี่ยมันมองนะไปก็ว่าสัพพะไรปิดตัวไปเด้ท่านน่ะก็อีกแล้วก็ไปมาอนัตตะโหลเค้าอ่ะก็ขอจริงโหขออย่างล่ะอนัตตะโหอนัตตะโหเปล่าล่ะอนัตตะโหอนัตตะโหเปล่าล่ะก็คืออะไรก็อกุตตวะปุถุชนก็ อาจารย์นี่ไม่ใช่ปุถุชนก็ถ้างาเว้ยสรแล้วงาก็ไม่ทราบนะงาก็ได้รู้เว้ยปี้เปลี่ยนเนาะใครเมียเลยรู้อยู่เปลี่ยนเลยสรอกอนัตตะอัตตะโหลหมดแต่มามาติมาอยู่มาเลยก็ต้องเปลี่ยนมาเลยเนี่ยถ้าปุถุชนอย่างเว้ยปังลาก็ต้องมาแล้วโอเคเด้ไปปกกูเลยสรอกอกุตตวะปุถุชนโห ใช่จ้ะไปแล้วอาตุตาวะอาจารย์เนี่ยไม่ใช่ก็ปุถุชนก็ปุถุชนปกปู่อาจารย์เนี่ยไม่ใช่ก็ปุถุชนปกปู่อีกเช่นกันเนี่ยธรรมะเราตีได้แต่กูโกว่าอรูปกูว่ายากเก๋ที่ขณะกูยี่อะไรก็ธรรมะเราเนี่ยเราตีมาอาตุปะตีมาอาตุปะเราเขาจะได้เชื่อเรื่องจริงจริงส่วนจริงจริงส่วนช่วยเหลือช่วย นั่นเองก็อยู่ตะไลเองก็จั่วเนี่ยอัตตุภะขันธ์ก็หมดอัตตุภะนี่ปัญญาก็เลยแล้วเจอแล้วรู้อยู่แล้วล่ะรู้รู้อยู่แล้วก็เอ๊ะมันจะกี่กองบาลาอัตตุภะตุภะก็อมมานี่ล่ะอีกก็เลยพอล่ะอัตตุภะขันธ์ก็อยู่ก็เลยมั่นมาไว้ตุภะก็อมมาไปก็ล่ะนี่တော့ตุภะสุบิเต็นเลยสุบิเข้มหุสุเร อดีตมาแล้วไล่มาไล่ปุ๊ล่ะโอ้อตุภะอลังเปลี่ยนท่าได้ตอนดกาเจอแล้วหลุดจุกอ่ะเตยก็เกยละละไม่เป็ดชาญุเลสะไม่ตัดชินนงละอตุภะเตยแล้วอตุภะไอ้เสร็จแกเลยเตยเพชรจะจะปะตอนมาดกาเจอแล้วก็ปุ๊ล่ะปุ๊ล่ะหลุดจุกอ่ะเตยก็เตยตัวละละปะไม่เป็ดชาญุ ว่าเบี้ยวนี่แหละเรื่องการเจริญรู้กันว่าลูกองค์เลี้ยงมายิ้มมันได้ยังเราทุบยาเลยอะไรเนี่ยดีได้แบบนี้อะไรลูกองค์เลี้ยงมายิ้มมันได้ยังเราโนกากูทุบยาเลยเนี่ยทุบยาไม่ได้เช่นเช่นเราเบี้ยวแต่ละกูก็เลยเช่นมันนี่แหละเออไม่ได้เช่นเช่นเราเบี้ยวเลยเช่นเราเพียงเราได้มาแล้วไม่เบี้ยวได้กูบอกยังเขาเช่นแล้ว มาเลยมาได้เชียงเงี้ยเดียวเลยสู้มาแบบกูเชียงกูก็กูมาได้เลยก็เดียวเลยทุกอย่างมาทำให้ดังมาดูดีอามาเลยก็เจอรู้ว่าได้เลยก็เจอรู้ว่าลูกจีนดูเขาเนี่ยเดียวนี่ลูกจีนอะไรลูกจีนอะไรลูกจีนเข้ามาเลยไม่เข้ามาเลยยืนทั้งวันเลยยี่ความเสียเนี่ยป่าดิมาป่ารู้สึกอะไรเสียเปล่าแล้วเนี่ย อาตุภะก็ตุภะลูกอยู่ได้อยู่ก็ไม่ใช่ล่ะถ้าก็ตรงว่าสรุปปั้นไล่ได้ขาจะอนิจจังมาตรงเจดุขขังมาตรงเจอนัตตังมาตรงเจอาตุภะมามาตรงเจมาเป็นเฉ็บไปเอ๊ะธรรมะเนี่ยเค้ามีอะไรตัณหามาลูกก็เดียวใช่มากับ 7 เฉ็บก็เบรมมาไม่เปลี่ยวแค่ลูกก็
phải đâu mà bây giờ kẹp vui sợ rồi. Ô, đi ra ra mãi. Mà mãi, ở đi mãi, ở yêu mãi. Tên chết bật. Không dễ, bó mấy đẹp khai chất. Ô, đi ra ra mãi. Đi ở mãi sân là chết bật. Mà bây giờ anh mà chá, anh mà khóa, anh mà xôn. Thánh giả lưu xin, xin. Vì lúc nhau bóng nhau bánh nhau. Thế giới lúc tế lấy mẹ lấy. Chúng nén nén mà mất xin mũi bạc. นะจาอัตตะจินญะซอดิกะระดิกะเปิ้งญาณคนะกะเปิ้งเลยมะซาลุละซอดะจุตุเพียงนี่มะปี้ยะเตวุสระปาติสาธุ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 สา
là mà ta xin vô sống dài dài là bất cụ nhá đi gà lê đi gà yu đi gà lê quán đi chứa dạ dạ nó không ngọt mất dây cho mẹ mất dây cho mẹ chẳng nè thầm nhá rồi quán nhập chẳng nè cô gà lê ai yu mà ta xin nhá lạ ô đi quê đi gà rồi sở đây xe nếu đoàn tâm mà quê là yu đi cứ ổng nề lê quê là sở ra mê vô mê lô bảo lô lê ai đó thầm nhá rồi chết đồ mà tất cả người ai lông yu quê gì quê là kê lê sở ra phiền bố bà tất cả người ai lông bà bà lê gú bèo bà lá lô mê rà xe vô yi kê tên thá lô thay chẳng lô bèo bà yi xe A lưng sân lưng yêu bèo bà lá lô mê rà chàng lý rà xe mà sô hà lô ai là yêu mà mà bèo dê nam mà mà bèo dê rà bà bù mẹ chú ra bì gà lá đi với bạn là ta bè mù gù bè nhàng nè bè à mè sô rà bù xà gù lê gà rà mà rù dì sà gà bà sô rà bù xà bà rì bè à gà nè cái nà bè lù tì yêu mà yêu bè mù nè xì cái chú ấy phải áp bộ mà cung hay ngân hô phải áp bộ mà cung hay ngân hô mà cung hay sô rà bù xà dì dì xà gà mà bà cái bè rú cú nề ra phải áp bộ mà xì dê lù phân nhà gà lè xà lè cú à gần đấy dì dà gà lè cú à gà lè xì chết bè phê xì nè nì yè mà lè xà lè xì xì dì gà tì à xì xò bì dì dà gà lè nè xì dì bì yè rù yù bè mè yà mà bè Kalau saja, yang lain tu mah yang menjamin dia. Nego ayu ada, sama tahu dia bondi nak jandaane, tengah jadi kuayu. Kuayu tak? Tengah dah ber, tengah lemah tu. Jadi awak mahu menjadi siapa? Kau jangan cedah le, kaya lah. Yusin yau terkalah pelak. Kau jangan cedah. เออฉันน่ะว่าฉันนี่เคยเสี่ยงนึกตัวแล้วก็เลยบล็อกจําได้อ๋อเลยละเป็นเพิ่นแล้วก็ตัวคันน่ะแล้วก็นานๆคิดได้ขาจะเราเพิ่นไงคิดแต่มันนึกแต่ที่จะเสี่ยงนู่นล่ะอยู่บล็อกจําได้เอออนาคตต้องอายุนี้นึกจําย้ําได้ขึ้นมาฉันลงยอดตัวได้สุดาแล้วก็มาได้มายาเลย ถ้าเป็นเรื่องของมาเนี่ยอารมณ์มันไม่รู้เรื่องปกุญญาไปอยู่ห้องนี้เยอะเพียงนี้เยอะที่จะอารมณ์ยุบยับอย่างอารมณ์มันไม่รู้ว่าเรื่องนี้แต่ในเรื่องที่เราเรียนเนี่ยเป็นเรื่องที่มีการงานเยอะเลยปกุญญาแต่ก็เรื่องยุบยับไปละถ้าเราเรียนเรื่องเชื่อตรงใจตรงใจเดียวก็ยิ่งมาตายยิ่งมาตายไปยิ่งมาตายไปมาตายไปเรื่องเดียวก็เสร็จตัวก็ อะไรกันเยอะดีกันสิยิ่งงงเลยกูเพียงอารมณ์เดียวเราสุขใจละเออวันนั้นสิเสนาบ้านมาเป็นเนี่ยตีกวาดเอาไปกูฮะยุ่งมากเนี่ยจำมากเลยไม่ได้ยังบ้านมาเป็นอะไรแต่เนี่ยแต่เนี่ยที่เราดูจำเป็นจำเป็นกันแล้วท่าอะไรอะไรกันเนี่ยเราบาลานซ์ยาอยู่ดีดีเลยก็ใช่ อะไรก็เรื่องมาแล้วตัวเขาบอกว่าเด็กอะไรมาตัวอายุอ่อนสานะอายุบุญนั้นเลยยากมากไม่ยากเลยล่ะการอายุจะดีละอายุจะอายุจะเฉลี่ยขึ้นไม่ได้อายุบุญจีบก็ต้องอายุแล้วจบกันละ
ဒါပေမဲ့မပြောင်းသေးလို့ရှင်ဖြင့်လူယူထားလို့ရှင်ဖြင့်သုံးသက်ဘုရားဒါရမရဲ့မြေကြီးကြီးပွားရေးဆိုတဲ့ခန္ဓာတွေဟာမြေဝောက်မှာမြေဝောက်ပဲအဲ့ဒါတွေညာနဲ့ကြည့်ကြမှာဒီမြေကြီးကြီးပွားလာတာယူမသားတွေရောက်မှာမှတ်ပြီးတော့ဘုရားကသူကြီးကမြေကြီးဒီဒါရမတွေဆက်သုံးမှန်ချမ်းမြေကြီးတက်ပါဘုရားဒါကြက်လာတာတော့ဆိုတော့ယူမသားမြုပ်လာတာနဲ့မြေကြီးဟောတာမြင့်မမြင့်မလာတယ်ဆိုတာသဘောကျ ကျေကျေယူမသာပြန်နှုတ်ရှင်သေးတယ်။မြေကြမြေကြလေအာရမရာကရမရာရမရောဒီမသာပြန်ယူမသာပဲလို့ဆိုတဲ့ဥစ္စာဖြင့်ဘလို့ပဲတခါလဲဆိုင်ကုန်ပြီအသက်ကြီးတွေကစသည်ဆုံးမကုန်ဘုံလေးသိရင်ဖျားသွားတယ်ယူမသာပဲ။ဘာကြ။ဒါကြောင့်ဒီသောတာပန်ဒီပြင်းအယူပဲမျိုးပြောက်သရော။ တော်သေးတယ်တော်သေးတယ်နော်အယူရှင်မျိုးပြောက်တယ်ဆိုတဲ့အရကမှလည်းလေးမျိုးတော့ပြန်တော့ဘူးတော်တော်ပဲသင်္ချန်ရှင်လို့ပြောလို့တော့ငရကနာကန်ဒီပြန်တော့အယူရှင်မျိုးပြောက်ရှင်းမလားရှင်းပါဘူးရမ်းတာပြမအယူရှင်မျိုးပြောက်တယ်ဆိုတာသိကြလားအင်းဒါပြန်တခါကျေသံဃာရုံးဖြစ်သူဘယ်လိုများနေခဲ့လဲဘယ်လိုများထိုင်ခဲ့ရလဲဆိုတာပြန်ပေါ်ပါပြီ ယူပြင်းနေပြီယူပြင်းနေပဲသိခဲ့ရပါလေဗျာလို့ကြောက်ရင်ပူသားမဖြစ်ပါဘူးဖြစ်ပြန်မြင်လေဒီဥပ္ပန္နကမပင်နဲ့ဥပ္ပန္နကဆိုတာပေါက်ပြန်တာပေါက်ပြန်တာဒီယူတာနန်းတာပဲဆိုတာကိုသိကြမလားသိကြပါဘူးအဲဒါဖြင့်ဒကာကျော်တို့ကဝန်ကြီးတွေဝန်ငယ်တွေဆိုသူတို့ပညာရှိလိုက်တာဗာနဲ့ဒကာကျော်တို့ကမြောက်လိုက်ပြန်နိုင်တယ်လာလေဟင်သိကြတာဘာဆိုကြ อายุเว้ยตบบ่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 
သေးတာပဲအယူရရင်ပဲဘယ်လိုလုပ်ပါအဲဒါဖြင့်စိတ်တို့ဒီကားလို့ဆိုရင်ဖြင့်အသေးကောင်းနေရအောင်အမြေကောင်းနေမှသာစဉ်တော့ပဲဆိုတဲ့ဆိုတာယနေ့သုံးချက်ချင်ချရတော့နော်အသေးကောင်းနေခြင်းဘယ်လိုလုပ်ပါအနေကောင်းနေရမယ်ဆိုတော့အရိယာမျိုးလုံးတတ်ပေးမှအနေကောင်းဖြစ်ဒီအမျက်လုံးမှာတက်ပေးမယ်လို့မရှိသေးရင်ဖြင့်ဒါကြောင့်ကိုယ့်အကိုတရားဓမ္မတွေသုံးရသားနဲ့သမီးနဲ့ပြည့်စုံနေအကြောင်းရင်းနေလို့ဓာတ်နဲ့စိတ်နဲ့ရှင်နဲ့တိုက်နဲ့နေတာဘုရားဝန်တာအမှန်ဝန်တာပါဝန်တာတယ်မလားအစွမ်းကုန်ဝန်တာသလားလို့နေတဲ့အခါကျတရားဓမ္မတွေဩအယူလူကျန်တာဖြစ်နေသေးတော့ဘုရားကမသက်သာသေးတော့ဘယ်လိုဖြစ်ဒီပေါ်ညာကလည်းဝေနာကမသက်သာသေးတော့ဒကာကျွဲရှင်းကောင်းတဲ့တော့ရှင်းကောင်းတော့တော်ပါမတော်ပါဘူးဗျာဒါကြောင့်ဒကာရမတွေယူမှန်ပြီးရင်ဆေးချကြရတယ်နော်မှန်ပါဘူးဗျာယူမှန်ပြီးရင်ဆေးချပါဘူးဆေးချကြရမယ်ဆိုတာဖြင့်ယခုဆရာဘုန်းကြီးကဘုရားကြီးဆေးတော်တွေကိုဝေနာပြီးဒီကလာပေးနေတယ်ဆိုတာသိကြပါပြီမှန်ပါဘူးဗျာဒါကြောင့်ဆေးချပြီးဒီကလာဒိဋ္ဌိမှုဖြင့်အရင်ကြည့်ကြရှင်ပြရတဲ့အကြောင်းဒိဋ္ဌိယူအရင်ကြွရတာတော့လို့မေဖို့မလို့ဘူးလားဒကာဓမ္မတို့တဲ့ဒိဋ္ဌိယူမကုလို့ရှင်းရင်တဲ့အတိယူဟာလည်းမပြောက်ဘူးအမတ်ယူဟာဒါကြောင့်ဒကာဓမ္မတို့ဒိဋ္ဌိကိုအရင်ပယ်ကမှစိတ်ဓာတ်ကိုနောက်ပယ်ရမယ်သင်ညာကိုဆုံးနောက်ထားပြီးပယ်ရအဲဒါဖြင့်သင်ညာစိတ်ဓာတ်ဒိဋ္ဌိမှာဘယ်လိုပုံပြီးဒီကလာဆက်တယ်ဆိုတာပေါ်တော့သင်ညာဆက်ဆုံးဘာကြသင်ညာပြီးတော့မှစိတ်ဆက်တယ်စိတ်ဆက်ပြီးတော့မှဒကာဓမ္မတို့သူ့အောင်မှစိတ်ဆက်တယ်၎င်းဆက်အောင်မှဒိဋ္ဌိဆက်တယ်ဆိုတော့ဒိဋ္ဌိကိုဖြင့်ဒကာဓမ္မတို့ပယ်ပြအောင်ပယ်ကြတယ်ဘာပယ်ရဒိဋ္ဌိပယ်မှဒကာသစ်သောတာပန်ကိုဒိဋ္ဌိမပယ်ဘဲနဲ့စိတ်တွေတဉာဏ်တွေပယ်လို့ရကုန်မရဘူး။ဒါကြတဲ့ဓမ္မတို့
ဒီတရားမျိုးကလည်းသွေးသွေးမြဲမြဲနဲ့နာပြီးသွေးသွေးမြဲမြဲနဲ့လုံးမှသာလင်လေအရင်ကြကြသိတယ်ဆိုတာလည်းမှတ်ထားကြတယ်။တတိယထဲလာငါလို့လေတခါကျွေးမပြီးပါဘူး။ဟောဘုန်းကြီးကဒါပဲဟောနေတာပဲလို့ဒီလိုမှမှန်နဲ့။နင်းနေနေနဲ့ကလေးတမန်ခွန်လို့ဝါနေလားဝါညံ့နေလားမပြတ်ကြနင်းနေလေးလည်းညှိုးနေလည်းလက်မှန်နဲ့ဒီကောက်ကလေးတော့ဖြားရတဲ့အချိန်နဲ့ပါပါသေးတယ်။ နောက်ကြမှာကြီးကြီးတော့လုံးထဲရတဲ့အချိန်ကအဲ့ဒီတော့ဩတို့ဘုရားဘုန်းကြီးဒီဘယ်နဲ့ကြောင့်တရားကိုဖြည်းဖြည်းဆဲဆဲဟောနေပါလိမ့်မလို့ဆိုတာလေကိုယ်ရေးကမဟာလို့လို့အောက်မိပါဘုရားဘယ်လိုအောက်မိရလဲဘုရားညံပေါက်ကျင်းနေလို့တခါကျင်းဘုရားကိုပါတယ်ညံပေါက်ကျင်းနေတော့ရှိသလားဒီကညံနေတွန်းလိုက်လို့ရှင်းရင်လက်မခံနိုင်တဲ့အချိန်ရောက် ထိုက်တာသိချက်ပါလားဆိုတော့အဲ့ဒီပဲမျိုးနဲ့ပဲဒဲကျတော့ဖြင့်ဒီရားနာရဒီတရားလို့မှနိဗ္ဗာန်ရမယ်အတူတူတော့ဖြင့်ထိုက်လိုက်တာကလည်းလုံလို့အဲ့ဒါကျတော့ဇာနာသီလနဲ့ပဲပြေပါတော့မယ်ဆိုပြီးနောက်ဆုံးသွားတယ်မဆုံးဘူးဆုံးတော့သူဆုံးကြလားဒကာရမတွေလူရင်းကလည်းမပါပဲပြင့်နေတော့အယူပြောက်သေးရတယ်အယူမပြောက်ရင်နိဗ္ဗာန်ကလည်းမခံဘူးလေ အယူမပြောင်းရင်နိဗ္ဗာန်ကဘယ်လိုလက်ခံတာပါလဲ။ဒါဓမ္မတို့သိကြလောက်ပါ။မသိကြသေးဘူးလား။အဲဒါဖြင့်လူတယောက်မှာအယူပဲမျိုးရှိတယ်။တော်ပြီတော်ပြီ။ဒါကြောင့်ဆင်းရဲပဲမျိုးရှိတယ်။အမလေးယူရပြောင်းသေးပါလား။အယူကဘယ်မျိုးလဲ။ ကူမယူလာတာလားသံဃာရောမပြောက်ခဲ့တာလားတကယ်တော့မခက်ဘူးခက်ပါဘူးအများတော့ဗရာဇာယီမအဝတ်မကတ်မှာယူခြင်းများခင်ဗျားတွေကအဝတ်ကတ်ပြီးယူနေတာတော့မသိဘူးသမီးမဟုတ်ကြသမီးလည်းဖတ်လို့ရှိရင်အဝတ်ကတ်ကပါရဲ့အယူပဲသမီးမဟုတ်ကြသမီးလို့ပြီးခင်းနေရင်ရောအဝတ်ကတ်တယ်ဒါဖြင့်အဝတ်ကတ်တယ်အယူ အဝတ်ကတ်တယ်အယူအဝတ်မကတ်တယ်အယူရဲ့လို့အယူခွဲကြမှုလို့တခါကျွေးမခွဲရဘူးလားခွဲရပါဘူးတခါကျွေးရတော့ပဲထဲရပါလေဘုရားအောင်ကျွေးလုံးလုံးချင်းချင်းအယူတဲ့အယူဗရာဇာကျဲကဗလာကျင်းပြီးယူတဲ့အယူဒီလိုပဲကြွာပါတယ်တဲ့ဘုရားမရှိပါဘူးဒါနဲ့ဒါဖြင့်ဓမ္မတို့ဒီအယူမပြောက်သေးနိဗ္ဗာန်လက်မခံဘူးဆိုတဲ့ဇလုံးကိုဖြင့်ယနေ့စေစေမြင်းမြင်းမှတ်ပါ အယူမပြောက်သေးနိဗ္ဗာန်ကလက်မခံဘူးဆိုတာကိုဖြင့်ဒါကသိရေးခြင်းမှတ်ပြီဒိဋ္ဌိယူမှမပြောက်ရင်သောတာပန်မဖြစ်ပါဘူးဒိဋ္ဌိယူမှမပြောက်ရင်သောတာပန်ဒါကဒါနနဲ့ပယ်လို့ရပါဘူးသီလနဲ့ပယ်လို့သမထနဲ့ပယ်လို့ဟောဝိပဿနာမှပယ်ရှင်းပါလားဒီဃာရမ အယူမပြောင်းရင်နိဗ္ဗာန်ကလက်မခံဘူးတဲ့ဒီယူကြောင့်လည်းဒါနအတူပြိဿကလာနေလည်းဒီယူကလည်းတရားကြည့်တဲ့သီလစောက်ကြည့်နေတယ်ဒီယူကသမထရေအားထုတ်နေပြန်တော့ဘကရမယူးများယူသတ်တဲ့နေလိုက်တာဘုရားကိုလူပြေကနေပြီးတက်ပြီးခေါ်ရခြင်းယူရမဒီမြာနိစ္စပဲတဲ့သုခပဲတဲ့အတ္တပဲတဲ့နိဗ္ဗာန်ဆိုတာကျုပ်ဘုံပဲလို့တောင်ယူလိုက်တယ် မနေ့ကချွတ်ရတာဒါကြောင့်သမထနဲ့လေဒကာဓမ္မတို့အယူမပြောက်ဘူးရှင်းမလားဝိပဿနာမိုင်ညာမှပဲတိုင်းဒီဒကာဓမ္မတွေဉာဏ်ယူတာကိုတော့မကြည့်ကြပါနဲ့ကိုယ်စိတ်ကိုယ်တော့ဒီကိုယ်ပြောက်ကိုရေးတာကိုယူတတ်ကြပါတော့ဘုရားဘုရားယူရမှနေမယ်ဆိုရင်လမ်းပြရာရှိတဲ့တိုင်းနဲ့ချက်ယူရာရှိရင် သေးရကြည့်တော့အပေသွားရကြည့်တော့အဲ့ဒီတော့ရောလို့ပြောပါအဲ့ဒါဖြင့်ပထမအယူကိုဒိဋ္ဌိယူဆောက်ကြပါဘာဆောက်ကြလဲဒါဖြင့်ဒီကဒိဋ္ဌိယူကဒကာဓမ္မတွေ၄မျိုးပါနောက်ဆုံးကနေ၄၃လေးဒါကယူရလိမ့်လားအနိစ္စကိုအနိစ္စလို့ယူတာဒုက္ခကိုအနတ္တကို
อัสสุภะโหปุถุชนครับเนี่ยสกาเสดีอยู่เลยนี่ก็เปล่าครับมาเปล่าอย่างก็ตะวันดีว่าดาเป็นดีเงื้อกูเปล่ามาสกาธรรมะรู้ปัตตนาญาณแม่ญาณมาเสียซุนนี่ก็บ่เว้นเนี่ยสุรงค์เนี่ยเปล่าอยู่มั้ยสุรุษิญไม่ยุ่งยากครับมาไม่ใช่ครับตะบี้เหรอครับอยู่เปล่ามาเลยนี่ตัวเอ๊ะตัวจ้องๆไม่อ่ะ อยู่เปี่ยวเสรีสกาธรรมะโหวิปัสสนาแม่ญาณมาอยู่เปี่ยวเสรีเนี่ยญาณไม่ใช่เลยอยู่ล่ะก็ญาณใช่อยู่ล่ะอยู่ครับแต่ญาณเลิกลงมาอยู่เปี่ยวญาณลงมาเลยก็ป่าจ้ะเอ้อถ้าเป็นญาณลงกูสัจจะบาสุสกาเสรีเนาะอาชีพเนี่ยเปล่าล่ะสกาธรรมะนี่ไม่เหลือกูเลยครับครับจ้ะ ရဲ့ရှင်နာပြီးရဲ့ရှင်ကျိုးစားကြပါခင်ဗျားတို့လည်းကြမ်းပါပါဒီဆိုတာကိုလေသင်္ခါရတော့ယောက်ျားတော့ခန္ဓာတွေကအနတ္တကြီးဖြစ်နေတော့မြန်မြန်လုံးပြမဟုတ်တယ်မြန်မြန်လုံးကြဆိုတော့ဆန္ဒကိုကြီးကလည်းမြည်သူမှာကိုယ်ခန္ဓာကိုပိုင်နေဆိုင်နေတဲ့ရှင်တွေကရှိကုန်ရှိတယ်ဒီရဲ့ကတမျိုးဖြစ်စင်ကအဲဒီရဲ့ကတမျိုး ท่านยุคเจกก็เตียนะเลยเสรีจอมชูซ่ําฮะยีเจกก็ก็มาท่านนายีก็ไม่ไล่ต่อตะกาจะตั่นเนี่ยเอ้อล่ะจองสิกก็ตะชะดักก็ตะผงสุดแล้วท่านสิกก็อมันตัวละเว้ยฎักขันนายีก็ไม่ไล่ได้จองอาชีพนี้ไกลลงมาใส่สุดาเลยมันไม่บาเนี่ยเอ้อล่ะเป็นเดชิเปรบุญปะอ่ะเนาะ ဒိဋ္ဌိပဲဘုရားတော့မယ်လို့ဆိုတော့ဓမ္မတို့ဒိဋ္ဌိက62ပါးတော့ရှိတယ်ဒိဋ္ဌိကဘယ်လောက်လဲအော်ဒါသောတာပန်မတိလေးကာလပလုံးဒီ62ပါးသောဒိဋ္ဌိကိုတကယ်ပြင်နိုင်မလားပြင်နိုင်ပါဘူးပြင်လို့မလည်းမကူပါနဲ့တဲ့ဒီဓမ္မတွေ ဒိဋ္ဌိကြရကြံပြောပေးလို့ရှင်ဒိဋ္ဌိနှစ်ပါးကိုဒိဋ္ဌိ60ပါးရှိတဲ့အ내ကဒကာဓမ္မတို့သတ္တရဥစေရလွတ်ရင်ဒိဋ္ဌိကုန်တာပဲရှင်းမလားသတ္တရဒိဋ္ဌိနဲ့ဥစေရဒိဋ္ဌိလွတ်အောင်ဉာဏ်ထဲမှာဘုန်းကြီးကလည်းပြောလို့ဒကာဓမ္မတွေဉာဏ်ထဲမှာလည်းရှင်းနေမယ်ဆိုရင်ဒိဋ္ဌိမကုန်ဘူးလားကုန်ပါဘူးသဘောကျဲဒါကြောင့် ဒကာဓမ္မတို့ဒီ72ပါးကိုလည်းပယ်ရမှာရှိသောဘာပယ်ရမှာဒိဋ္ဌိကလည်းဘယ်လိုရှိသလဲ62ပါးကိုအများပယ်ရပါလားနှစ်ခုတည်းပယ်လိုက်တာနဲ့62ပါးပြီးမှာလားအဲဒီနှစ်ခုကဘာပါလိုက်ကြဒါတွေကိုဒကာဓမ္မတို့ ဉာဏ်မတန်ပညာရေးချင်းတဲ့ဒကာဓမ္မတွေထောင်းနိုင်တဲ့နားနဲ့ရှိတဲ့ပုဂ္ဂိုလ်ချင်းကောင်းမိမှဒီလေးပဲလည်းပြီးတော့မှာသမဉ္ဇဆိုရင်တော့မရဘူးတဏှာတရားသီလတရားသမထတရားလောက်နဲ့ဒကာကျွေးတာပင်တခြားကြီးပဲမှန်ပါဗျာရှင်းရအေးဒါကြောင့်ဘင်းစိတ်ကြဘင်းစိတ်ကြဆိုတာဒကာဓမ္မတို့ဒီလေးပါ62ပါးကနှစ်ပါးရှင်းသွားလို့ရှင်ပြီးတာမှန်ပါဗျာနှစ်ပါးရှင်းသွားရင် အဲ့တော့ဒီနှစ်ပါးရှင်းအောင်အရှင်ဘုရားတပည့်တွေကိုကယ်တော်မူပါလို့မဆိုးစောလေးဆိုပြီးခဲ့ဆိုဒကာရမတွေဝေါင်းပြီးလာကြပြန်တော့ဒီနှစ်ပါးပဲပေးရမယ်ဆိုတော့ဒကာရမတို့ခန္ဓာပရိစ္ဆေသမုပ္ပါပြရလိမ့်မယ်ပါဗျာခန္ဓာပရိစ္ဆေသမုပ္ပါပြလိုက်တော့မှသတ္တရာနဲ့ဥစ္စေလာလုံး လို့ပြောတဲ့ခါကျတော့သတ္တရာလည်းမရှိဘူး။ခါသတ္တရာဆိုတာခိုင်နေတယ်။ဥစ္စေရဆိုတာကဒီလိုအပြင်နောက်ဘဝမရှိဘူးလို့ပြတ်သွားတဲ့ဥစ္စာပြတ်သွားတဲ့အယူဝါဥစ္စေရလို့မှတ်လိုက်။ရကြရင်းကြီးသတ္တရာဆိုတာကခိုင်နေတယ်လို့ယူတာသတ္တရာမပြည့်စည်ဘူးယူတာကိုတိရပါဗျာ။မပြည့်စည်ဘူးယူတာသဘောကျရဲ့နော်။ မပြည့်စုံလို့ယုံနာနမတွေမပြည့်စုံဘူးလိုက်ရင်ယုံနာနမတွေပြည့်စုံနေတာနောက်ကျအဆက်မရှိဘူးယူလိုက်ရင်အဲအဲ့ဒီသတ္တရာဥစ္စေသပဋိစ္စသမုပ္ပါဒ်နဲ့ရှင်းမှသာရင်ဒကာကျွေးကြီးကပြတ်တယ်
ကျန်ပြီးလို့ရှိရင်ဘုန်းကြီးကသစ္စာပြလိုက်လို့ရှိရင်ဒိဋ္ဌိသွားတော့အဲ့တော့ဒီကကြွေအဖြစ်မြင်တဲ့ကလာရမယ်တရားဖြစ်တယ်ဒီကျတရားဓမ္မတွေဘုန်းကြီးကတရားကိုအလကားပေးနေတာပါခင်ဗျားတို့နားစီခြင်းလို့ပြောတယ်လို့ဒီလိုမယူနဲ့တရားပြနေနားလို့တရားပြအမှန်နာသွားလိမ့်မယ်ဆိုတာကိုလည်းကျမ်းမာရေးကဒီစိတ်ပါ ကျေးဇူးတော်အယူနာအကြီးဆုံးအယူနာကိုသူ့ရမယ်အရေးရောက်နေတဲ့တွင်ဝေဒနာလည်းမသိသိကလည်းကြီးစွာပေးရမှာဖြစ်ပြီးခါလာနေတော့ဓမ္မကိုဒီသေးမတွေ့ရင်ပြန်သံဃာယူပါမပြောက်တော့ပြောက်ပါဒါကြောင့်တရားဘုရားတောင်းပြောတာလားယူချက်ကပြန်တန်တာလား ကြွယ်ကိုယူကိုယ်တိကိုမလွယ်ဘူးလူပဲနပါရမယူကလူတယောက်မှာဘယ်လောက်ရှိ12ပါရှိဒါရင်ကြတဲ့ဓမ္မတော့ပြိဿမှုပါပြနော်ဒီအကြောင်းကျဆက်တဲ့တရားကိုနာရမှာတရားကျွဲရလူရင်းပါတယ်နော်ဘာလို့လို့ဘာဖြစ်ဆိုတာ ဘာလို့လဲကြတဲ့ဘာဖြစ်သွားတာပဲဆိုတော့ဒါပြနိုင်မှာမဟုတ်ပါဘူးဒါကြတဲ့ဓမ္မတို့ဒီလိုလုပ်ကြပါလေနော်ဒါကဒီဘက်ကပါဠိတရားဖတ်ပါလေနော်ပါဠိတရားကိုမြင်တဲ့စိတ်နဲ့မမြင်ဘူးလေဒါလည်းမြင်တဲ့စိတ်မြင်တဲ့စိတ်လာပြီးဒီကလာသင်တဲ့စိတ်ကရောအင်းမြင်တဲ့စိတ်ကဓမ္မတို့သင်္ကေတပါဒဖတ်တာဖတ်တာဆိုပါတော့ပြမြင်သေးတယ် ဘာသာပြန်ကြအမြင်ပြီးကလာအကောင်းဆုံးရတာကဝိညာဉ်ခင်ဗျားကဝိညာဉ်ဆွဲလာတာကဥပါဒံဆိုတာသိပြီနော်ဒါကခုအစကလာတဲ့ပရိစ္ဆေသမုပ္ပါဒ်လို့မယူနေခင်ဗျားတို့ယခုနေတဲ့ခိုက်တံမှာဖြစ်ပြစ္ဆုတ်ဘံပရိစ္ဆေသမုပ္ပါဒ်လို့တရားသိသေးချာမှာဓမ္မတို့ဘာပရိစ္ဆေသမုပ္ပါဒ်လဲ နောက်ဘွားကပါလာတာမြေတမှာမပါပါဘူးနောက်ဘွားကပါလာတဲ့ပြိဿမှုဘက်ကနောက်မှာပဲပြန်ဂိုင်းတာဖြင့်ဒီဘက်ကဒကာဓမ္မတွေသိတဲ့အတိုင်းပါဠိပေါ့ဗျာပါဠိမျိုးလုံးနဲ့မမြင်ရဘူးမြင်လိုက်ခြင်းဖြင့်ဝန်တာလိုက်တာဆိုတော့ဝေဒနာကဘာညာဖာသာပြေစရာမြင်မြင်ချင်းမဲ့ဒကာဓမ္မတို့အယမိတ်နေများတော့လဲသင်္ကြန်ကလေးဖြတ်ခဏံပေါ့အဲ့ဒီသင်္ကြန်ကလေးကဝေဒနာပြေစရာ အဲ့ဒီကံကြေကလေးကဝေဒနာပြည့်စရာအင်းဒကာရမေကြီးကပြောက်ခံနေသေးရလားမကံကျင်နာပါဘူးသဘောကျပြီကာယကံဝစီကံနဲ့ဒကာရမတွေကပြောလေးသယင်းလေးသနဲ့ဟမ်ဖြေးလေးတော့ခွေးနဲ့သမင်းလေးခေါ်ခြင်းနဲ့ကာယကံဝစီကံတွေကဘောမလုပ်ကြဘူးဒါကဘာပါလဲကာမဘော ကမ္မဘောဝပြီးတော့တရားဓမ္မတို့ဒါပြစ်စုံဘောဝလမ်းဆုံးပါကမ္မဘောဝပြည့်စရာတရားကျွယ်ပါတဲ့ဇာတိဇာတိဆိုတာပြည့်စုံတယ်ကမ္မဘောဝရောက်သွားပြီဒါပြင်ဒီဘက်ကပြစ်စုံပါဒီအနေလေးကအနာဂတ်ဆိုတာသိကြလားဒါပြင်ဒီကြားတဲ့သိပြီးမှပြည့်စုံနေပေါ့ဗျာရှင်းပြီနော် ဒါပြန်ဒကာဓမ္မလို့ကမ္မဘောဝဖြစ်စရာပါတယ်သေပြီဆရာမှတ်ပါတာကံကလုတ်တဲ့ပုဂ္ဂိုလ်ဖြင့်ဇာတိလွတ်ပါဒါပြန်ပတ္တရဆိုတဲ့ဒကာဓမ္မလို့ဒီဘုက္ကိုကံကုန်ပြီးဒကာလာဒီကြားထဲမှာဒကာဓမ္မလို့သိတဲ့တိုင်းနဲ့သုတိလေးတစ်ခုထည့်တာသေတဲ့စိတ်ကလေးထည့်တယ်သေပြီးတော့ပြည့်စုံမနေဘူးလားပေါင်းပြီဒါပြန် ဓမ္မတော့ကံပြီးတော့ဘာစိတ်လာသုတိစိတ်လာသုတိပြီးပြိဋိဒိစိတ်လာသဘောကျကောင်းပြီဒါဖြင့်ဓမ္မတော့သူအကြောင်းကျိုးမချက်ဘူးလားအဲကံကြောင့်ဘာဖြစ်တော့အဲသုတိဖြစ်ပြီသုတိကြောင့်ဘာလာဇာတိပြိဋိဒိမလာဘူးလားဒါဖြင့်ဓမ္မတော့ဒီသုတိဆိုတဲ့စိတ်ကနောက်ဆုံးပဲစိတ် ပြစ္ဆုတ်ဘဝ၏နောက်ဆုံးပဲစိတ်ရှင်းနေလား
ပရိသေဆိုတာအနာဂတ်ဘဝကြီးအစစိတ်ပရိသေဆိုတာဘာပါလဲအနာဂတ်ဘဝကြီးအစဆိုတာပေါ်လာပြီကာမေဒါဖြင့်သစ္စာဒိဋ္ဌိကိုတခါသေးအရင်ချင်းပြသုတိစိတ်ဆိုတော့ဒဂရမရေဒီဘဝနောက်ဆုံးမိတ်စိတ်နေတယ်သုတိစိတ်ဟာသဗ္ဗေသင်္ခါရအနိစ္စဆိုတော့စိတ်ကလေးဖြစ်သွားကြောင့်ဖြစ်ပြီးပြတ်မသွားဘူးဖြစ်ပြီးပြတ်သွားတဲ့ခါကျလို့ချင်းဖြင့်ဒီသုတိယဒီနေရာတွင်ဖြစ်ပြတ်သဘောကြဖြစ်ပြတ်ပြတ်သွားတော့ဒီနိစ္စမရသေးငလေးကမရသေးတဲ့ပုဂ္ဂိုလ်မှာပရိသေမလာဘူးလာတယ်နော်ပရိသေလာတယ်ဆိုတော့ဟောသုတိဒီပရိသေလာတာပဲဆိုတော့အတင်းချပရိသေဘဒုတိတောင်ပါလိမ့်မလို့လို့ဘယ်လိုမလို့ဘူးဒီကံကနေကြည့်တော့မယ်ဒါကြောင့်ကမ္မဘဝဖြစ်เสียသဘောပါကမ္မဘဝဖြစ်เสียဒါဖြင့်ကံကပရိသေကိုလှုပ်ကြည့်ဒကာကျော်ပဲနဲ့လေဒါဖြင့်ဒီကံလေးကကဒကာဓမ္မတို့သိတဲ့တိုင်းနဲ့ပရိသေကိုသွားလှုပ်သလားပရိသေမဖြစ်ဖြစ်အောင်သူကတိတိတန်တန်နဲ့လှုပ်သလားလို့သူကမချုပ်ဖဲနဲ့မပြက်ဖဲနဲ့လှုပ်နိုင်သလားလို့မေးလို့ရှိရင်ဘယ်နဲ့ပြည့်မချုပ်ဖဲနဲ့လှုပ်မလှုပ်နိုင်ဘူးနော်မချုပ်ဖဲနဲ့လှုပ်တယ်ဆိုလို့ရှိရင်ဒီကံကြီးကဒီသွားပြီးဒီကလာအိမ်ဖောက်ပေးတယ်ခန္ဓာအိမ်ဖောက်ဒီလိုယူရဲယူတာသတ္တရာတိရှိကံလိုက်တယ်လို့ယူရဲယူပါသာပြောရတော့မယ်ဆိုတော့အာလမကဓမ္မတွေခင်ဗျားတို့အမှတ်မှားတယ်တကယ်တမ်းပြင်ရတော့မယ်ဆိုတော့ဒါကစစ်လွယ်ကောင်းမလားဒါကြောင့်တရားနာတဲ့အခါမှာလေဒကာဓမ္မတို့တည့်ရခေါ်တဲ့နည်းနော်ပွေဝိတ်ခေါ်တဲ့နည်းနှစ်နည်းရှိတယ်ဘုရားဟောတာတည့်ရခေါ်တဲ့နည်းကတော့ဒကာဓမ္မတို့ဟောသူလို့လို့သူရတယ်ဆိုတော့တည့်ရခေါ်တယ်သူလို့လို့သူရတယ်ဒီကဒီကံဥဒ္ဒံနဲ့သူဒီဒီပြိတ္တိနတ်ပြိတ္တိရတယ်ဆိုတာကတော့တည့်ရခေါ်တယ်။မှန်ပါဗျာ။သဘောကျ။ကိုယ်ကကြည့်ရမှာကဒီလိုသိလို့မရဘူး။မှန်ပါဗျာ။ကိုယ်ကကြည့်ရမှာကဒီလိုသိလို့ရှိရင်ဒီကံကနေပြီးဒီကျေလိုလုပ်နေပါတယ်ဆိုရင်ဒီကံပြည့်စည်တဲ့သဘောရောက်သေးရ။မှန်ပါဗျာ။ဒါဖြင့်ဒီကံလေးဓာတ်ဆောက်လိုက်ပြီးလုပ်ပေးနေတဲ့အတိတ်ပဲမရောက်ဘူး။မှန်ပါဗျာ။ဒါကာရိတိခေါ်ကြ။ကြွရတာကိစ္စနဲ့ထောက်မှာဒိဋ္ဌိကိုခွာနေပြီဒကာဓမ္မတို့ဒီကံကတည့်ရဲ့နောက်ကလိုက်ပြီးကာလလိုက်လုပ်ပေးနေတယ်ပရိသေဖြစ်အောင်မတိမ်မဆောင်းအောင်မရှိဘယတနာတက်အောင်ဒီကံကမပြည့်စည်ပဲနဲ့လိုက်ပြီးလုပ်ပေးနေတယ်တောင်းမနေတယ်ကြီးစုနေတယ်လို့ဒကာဓမ္မတွေမှာယူရှိမရှိဘူးလားဒါပြန်ဒီကံပြည့်တဲ့သဘောယူသလားမပြည့်ပဲနဲ့လိုက်နေတဲ့သဘောယူအဲ့ဒါသတ္တရဒိဋ္ဌိဒီဒိဋ္ဌိရှိလို့ရှိရင်ဖြင့်ဒါနလုပ်လဲနတ်ပြည်ရောက်သီလစောက်ပြီလဲနတ်ပြည်ရောက်နိဗ္ဗာန်တော့မရဘူးဒကာဓမ္မတို့ဒကာကျော်ဒီဥစ္စာနာကြည့်ကြည့်နဲ့ဆောင်ဘောခံနေလို့မရတာတော့ဖရလို့မေးတော့သတ္တရဒိဋ္ဌိခံနေလို့ရှင်းဘာခံနေဒီကံဒီပင်နဲ့သူ့ကိုယောက်ျားပြောင်းမိမဖြစ်အောင်လုပ်ပေးနေတယ်ဒီကံလေးကတော့အရေးတကယ်လိုက်ပြီးဒီကံလာနေတော့တယ်ဆိုပြီးဒီကံလာဒီနေ့ဤတတဆောင်ပြရမယ်နေရာဌာနမှာသိရတာတိုက်ရိုက်ယူလိုက်လို့ရှိရင်လည်းတချို့ဒိဋ္ဌိဖြစ်ပါဒါကြောင့်ဘုရားသခင်ဘုရမေကြီးကဟေ့တိုက်ရိုက်ယူရတဲ့နေရာလဲရှိတယ်ကွာဆောင်ပြယူရတဲ့နေရာလဲရှိတယ်ကွာဒီနှစ်ခုမညှိတိုင်းဒိဋ္ဌိဖြစ်တယ်ဒီနှစ်ခုမညှိတဲ့ရင်ဒီကံကလည်းဒကာဓမ္မတို့နန္ဒမလားယုတ်ဓမ္မလားနန္ဒမဆိုရင်သဗ္ဗေသင်္ခါရအနိစ္စဆိုဖြစ်ပြပေါ်ဗျာဒကာကျော်ကံလည်းပါပါလိမ့်ဖြစ်ပြကံမဟုတ်လားယုတ်လားနန္ဒနန္ဒဆိုရင်ပါဒါပြန်သူဖြစ်ပြပြသွားတာပဲဆိုဒီကံကြောင့်ပြိစ္ဆာတွေနေတယ်ဆိုတာလဲခွန်ကြီးများကမငင်းပါသဘောကျဒီလုံးလုံးတုံးကဒီတန်လုံးလုံးတုံးကစေနာကနာသဘောကျလားသူကခိုင်းစီတိုင်းရဲ့ယုတ်
ကံကြည့်လို့တော့ငါနဲ့ရုပ်နဲ့ပြုလုပ်လိုက်တယ်မဟုတ်လားပရိသေဖြစ်အောင်လေအဲဒီကံကြည့်လို့ကံကြည့်လို့ကံပြုလုပ်တဲ့နေရာတွင်ဒီနိုင်ရုပ်ကနေနေတော့ထုတ်ကြပြီးလိုက်တဲ့ပြန်ဖယ်ရည်ရှင်မခိုင်းမမြဲပဲသူသူအထယ်မလိုက်ဘူးဆိုတာမသိဘူးလားဘယ်တော့သူ့ကတိအကြောင်းကျင်းလို့ပရိသေဖြစ်ပေါ်နေရလားပေါ်နိုင်တယ်ဆိုတာသိကြတော့ကမ္မဘဝဖြစ်ရာဇာတိဆိုတာပေါ်လာပေါ်လာဘူးလား
เออน่ะปิเสียอาจารย์นี่ล่ะเสร็จตาว่ากว่าเฉยတော့ไม่เสร็จป่าวรู้เจอได้ครับบ่จ๊ะอาจารย์นี่တော့เฉยတော့เอ๊ะเฉยไม่เสร็จรู้อยู่เลยสิเนี่ยแกสิตรัสตระนี่ลุกอาจารย์เสร็จเลยลุกตีไล่เปลี่ยนเปลี่ยนเลยอุเสรานี่เลยเปลี่ยนเยอะตาไปสรแล้วลาดิล่ะครับแล้วเนี่ยนี่ดีนะลงหมดเปล่าไล่แกธรรมะรู้ ตัตตระอุเสรละลุกตีจาสินทราบาตัตตระอุเสรละมลุติกาลปะลุเบรมะนิพพานไม่อ่ะตัตตระละมลุกุอุเสรละมลุกุตะคุกุญีเบรมะนิพพานไม่อ่ะอยู่เจ้ามีใส่ชูเพียอยู่ติไม่อ่ะกระจะตีจาล่ะไม่อ่ะบาลงตะกาละมะนี่อุทุกุอยู่ใส่ปีติเนียเลมาหมัดซ้ําพระอะระเป็นกัมมะบวชพี่เจ้า กามบวชสระกายนี่แต่ๆเสนาอิลุฏฐะหมดกูกายะกังวิชิกังสระกายะคือยุบแล้วป่ะพี่กายะกังวิชิกังมโนกังสระกุบปังนี่กูเนี่ยเปียทําไปลุฏฐะป่ะสกาเนี่ยเปียทําไปไข้สีไปลุฏฐะอ๋อมโนเถกะเนี่ยลุฏฐะไปแล้วเอ้ยกามบวชสระกายะกังวิชิกังมโนกังนานเอ้ยอยู่บ่เว้ยดีนานยุคดีสกาธรรมะโต นอกบวชญาติสิไล่ตะลาไม่ไล่คูลาอเถไล่ตะลาไม่ไล่คูลาไม่เห็นมั้ยเนี่ยลุกแต่เนี่ยมาเว้ยป่ะดิโลตี้เหรอตะกาติเบเรดิเพิ่นเออเนาะอโจติอ่ะบ่ฮู้แล้วทุตติกินเนี่ยไม่กินหรอกโหไม่กินอย่างติเพิ่นเบเรดิเพิ่นตั้วแล้วลุกไปมาละกาก็บ่มาอโจไม่สิฮู้โซ่แต่อุเสรานี่ก็ไม่เห็นมั้ยล่ะ ไกลกาธรรมะตัตตระอุเสรเสียมล่ะดาเพียงดีเจ้าเนี่ยดีโจเปียเพียงดีเจ้าเนี่ยดีโจเลยดีได้มั้ยดีเจ้าเนี่ยดีโจดีเจ้าเนี่ยดีโจดาเพียงปริสัทธุปะตะสุลงมาสานะปริสิเสร็จดีกาละชุบปุปฏิเสร็จปุญาณะกะเพียงเนี่ยเบริกิเพียงตัวละ เออตัตตระอุเสรเสียงตัวลูกขึ้นๆดาเรียนนาขึ้นนี้ตักกายอกุจุตักกายอะไรที่จุอติเนี่ยจุบไปนอกบุญอเปียวอปวาเนี่ยจุบบุญอเปยเนี่ยจุบบุญเค้าเรียกว่าใครอ่ะตบออกไปจ้ะดีตะลงมาดาเรียนมาโหญีพุทธันเนี่ยลูกเจอได้ชี้หนอกเจอได้ลูกไม่อยู่เนี่ยพุทธภาษามาตัตตระชื่อ ဘုရားဘာသာမှာဘယ်လိုသက်သာရှိသလုံးလို့ငဲတော့ပါတကားသိအသက်ကလေးထွက်သွားအသက်ကလေးဒါပေမဲ့ဒီအသက်ဆိုတဲ့ဒီကံဝင်ရင်လေးကအသက်ဆိုတဲ့ကံဝင်ရင်လေးကထွက်ပြီးတော့ဒီတခုသောဝန်းကောင်းထဲမှာပြိတ္တိသွားနေတဲ့အဓိပ္ပာယ်အသက်ထွက်သွားတယ်လို့ယူတဲ့အယူကဘုရားဘာသာမှာရှိတယ်အဲ့ဒါဘာလို့ရှိလဲ ခန္ဓာကိုယ်ရဲ့အသက်မရှိဘဲနဲ့အသက်ထွက်သွားတဲ့ဆိုတော့ဒီသက်ကလေးကဘယ်များဆက်သွားပြီဘယ်များအောင်းနေပါလိမ့်မလို့တကယ်ကြွယ်တချို့မြည်ဘူးအောင်းနာသာကြတော့အသက်ထွက်သွားပြီဆိုလို့ရှိရင်အသက်ကလေးကဒီဝန်းထဲကထွက်သွားတယ်အသေးရုပ်ပါသေးပါသေးရှိပါဟဲ့ဘုရားဘာသာမှာဒါရှိမရှိ ဒါပြန်ဒီပုဂ္ဂိုလ်တွေတရားကျွေးနိဗ္ဗာန်ရပါဘာရိတိခံနေပယ်တော့မှမရဘူးသိမလားဒါပြန်ဒီတရားမျိုးဒီမျိုးဒီအသိမျိုးကိုမသိရတဲ့ပုဂ္ဂိုလ်တွေအတွက်မှာဖြင့်သိဆိုရင်ရပါဘုရားဒကာရမတို့သိဆိုရင်ကြောင်းလဲဆိုတော့ပေါ်ကြရှင်းမလားဘုရားကူးတယ်တချို့ကလည်းယူပြန်တယ် ကြရပဲလို့ဒီပါဘုရားကူးတယ်ဆိုတဲ့သဘောကြီးဒကာရမတို့ဒီနေရာမကောင်းလို့ဒီနေရာပြောင်းတာဒါဖြင့်ဒီမူလအထေဟာပြောက်သလားပြောင်းတယ်ပြောင်းပါဘုရားဒါပဲဘာသာမှရှိပါလေဘုရားဟာဘုရားဘာသာသစ္စာတိဋ္ဌိတွေပါလားသူနာမည်ဘုရားဘာသာအယူကဒိဋ္ဌိနာမည်ကဘုရားအယူက တကယ်ကြွတဲ့တေကန်ကြီးမှဒီယူသွားအောင်မနော်မလွယ်ဘူးမလွယ်ဘူးတော်တော်ရေးကြည့်တယ်ဆိုတာတကယ်ကြွခင်ဗျားတို့နှုတ်ကလည်းတက်နေသေးတယ်စိတ်ထဲကလည်းဆွဲထားနေသေးတယ်
Nó cả hả? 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 ญาณနိုင်ญาณနေရဘုကုနေကပြောလိုက်တာမရှင်းဘူးအကြောင်းကျိုးတော့ချက်တယ်လိုက်တော့မလိုက်ဘူးအကြောင်းကျိုးတော့လိုက်တော့ဆက်ဖြတ်ချင်ရှိသေးရဲ့ဒါယုံနာဟောတက်ခေါ်ကြတာဘုဒီယုံနာသက်ပြီးကားလို့ဆိုရင်ဒကာဓမ္မတို့ဘုဘဝလိုက်ကြလားပတ်တိတော့မဆက်ဘူးလားအဲ့ဒီလိုသိကြတော့ပတ္တရလည်းလွတ်ပါတယ်အုတ်သေးတာ ဒါပြန်ကြရတော့ဒကာကြီးတို့ဘုရားဘာသာမှာဖယ်ရိကြီးညာဟင်းသူနေပါရပါအင်္ဂုတ္တပါဠိတော်မှာလာအကျင့်ပုဂ္ဂိုလ်မှာတဲ့သုံးပြောတရားကိုဖိုင်နေမြဲတယ်လိုက်တယ်လို့ယူညာဘုပုဂ္ဂိုလ်စီသစ္စာနိရောမိကညာတော်မရနိုင်ဘူးကွာဘုရားသိချင်ဟောသစ္စာနိရောမိကညာမှာမရလို့ရှင်လည်းမဲ့ညာမရဘူးကွာ မင်းညာမရလို့ရှင်သောတာပန်မဖြစ်နိုင်ဘူးကွာသောတာပန်ဖြစ်လို့ရှင်သရဂန်နာဂန်ယန္တာမဖြစ်နိုင်ဘူးကွာငါဘုရားတတိကြဟောတဲ့သုတိတ္တကလာဟောချက်တယ်သတ္တရခန္ဒီမရဘူးအုတ်စေရခန္ဒီကောဒါပြန်တကယ်ကျွဲပိရိယမျိုးကလည်းမနာဘူးမကြည့်ဘူးဆိုလို့ရှင်တကယ်ဓမ္မတွေမှာသတ္တရလွတ်ဖို့အတော့ခက်ဘူးလား ကဲဒါပြန်ဒကာဓမ္မတို့ပြန်ပြောလိုက်ပါဦးမခင်ရတယ်နိုင်ရတော့သိတယ်ခင်ဗျားတို့ဥပ္ပိုက်ကံလေးဟုတ်လားအထယ်နဲ့တကွာနောက်တည်းနောက်ဘဝလိုက်သလားဘာလို့မလိုက်ဘူးဘယ်လိုဆုံးတော့လုတ်တဲ့နေရာမှာချုပ်တယ်ရှင်းရှင်းပြောပါလုတ်တဲ့နေရာမှာဘယ်လိုဘူးချုပ်တာပဲဒါပြန် ကံကြီးရှင်ရာရင်ညာမြေမမြဲမှန်သိတဲ့တွေ့တဲ့သတ္တရတွေကြီးလွတ်ပါတယ်ဘုရားသူကြောင့်ပြင်းပြီးကြလားနောက်တည်းတွေနေနောက်ဘုံနန်းတွေပေါ်ကဘုရားဒါပြန်အထဲမလိုက်ဘူးတတ်တိလိုက်အထဲမလိုက်ဘူးဒါပြန်အထဲမလိုက်ဘူးသိတဲ့ပြင်ဘယ်လေးကြီးရှင်သလဲတတ်တိလိုက်တာသိတဲ့ပြင်ဒါပြန်အသက်ထွက်တာလည်းမရှိဘူး ဘဝကူးတာရောမရှိပါဘူးလေဒီယုံနာဟိုဘက်ကမကူးနိုင်ပါဘူးဘောပါလောကီဥမာလေးတခုရှင်းရှင်းလေးခင်ဗျားတို့ဖတ်သွားကြပါဒီသတ္တရာဥစ္စာနေရာမှာလောကီဥမာလေးတခုရှင်းရှင်းလေးမှတ်သွားကြပါတခါကျတော့ဗန်ကောက်မှာသူဒီကားလို့ဆိုလို့ရှိရင်သူတို့ရှင်ရောလုံနိုင်တဲ့ပုဂ္ဂိုလ်သူတရားလို့လောင်းမြင့်နေကနေသမုတ်ပြကျင်းကြီးသုံးကြီး ကံကြီးသင်္ကြန်ကြီးပေါ့ဗျာတကယ်ကျတော့သူ့ခင်းတဲ့ပုဂ္ဂိုလ်ပြောတယ်ပြောလိုက်တော့ဟိုပုဂ္ဂိုလ်မှလည်းသူ့သင်္ကြန်ကြီးသင်္ကြန်ကြီးသင်္ကြန်ကြီးဆိုတာရရမှာပေါ့ရရသွားတော့တကယ်ကျွယ်လိုက်သွားလို့ရတာလားတကယ်ကျွယ်တတ်တိတွေရောက်တာတကယ်ကျွယ်တော့ကြောင်းခင်းရတာတကယ်ကျွယ်ကဟိုရင်လိုက်သေးတယ်အဲ့ဒါမှန်မလိုက်ဘူးလည်းမဟုတ် ပတ်တိကလိုက်လူကိုယ်တိုင်လိုက်တာလို့မေးတယ်ဒါပဲလူကိုယ်တိုင်မလိုက်တာသိရတဲ့ဖြင့်သတ္တရတိကိုစက်မှာတယ်ပတ်တိလိုက်တာသိရတဲ့ဖြင့်လည်းပြတ်သွားတာမဟုတ်ဘူးအုတ်စေတာသဘောမရောက်ဖဲနဲ့အကြောင်းကျဆက်သေးတယ်ဆိုတဲ့အလေးပဲကိုမရဘူးလားတကယ်ကျွေးရင်ကျွေးလောကီမှာတခုခေါင်းငါဟာနဲ့ပဲတန်းလို့ထားလိုက်ပါတော့တချို့မန္တန်နေရှိတယ်သိ ဒီမှာမွေးကြိုက်နေရတယ်လို့တရားသောပုဂ္ဂိုလ်လားဆိုဆရာကလည်းမားလို့မလိုက်နိုင်ဘူးဒီမန္တန်လေးနဲ့သွားခုလိုက်ပါသွားဆိုခုနကဝေဒနာပြတ်ဒီဆရာကဒီမန္တန်ကုန်ကလားဒီမန္တန်ဟိုမလိုက်ဘူးလို့ဆိုလို့ရတယ်ဒါပြန်ဆရာမလိုက်တာထောက်လိုက်လို့ရှိရင်လေဒကာဓမ္မတို့သတ္တရတိကြီးလွတ်ပါဘုရားဟုတ်မလိုက်ခဲ့ဘူးပတ်တိလိုက်တာထောက်လိုက်တဲ့ပြင်လေပတ်တိ ပြတ်သေးလားပတ္တိယာပြင်တော့အကြောင်းကျဆက်သေးလားဆက်တာထောက်လိုက်လို့ရှိရင်ဘယ်လိမ့်ပြီစံသဘောပါ
ီလိုလေတဲ့နန္ဒမတွေကတစ်ခုနဲ့တစ်ခုပတ်ပြီးတော့ဆက်တယ်အထယ်လည်းပြင်ဖြစ်နေရချုပ်တာကြီးပဲရှင်းမလားဒါပြန်ကဓမ္မတို့သစ္စာဥစ္စေကယနေ့ရှင်းမလားတကယ်ရှင်းရလားဒါပြန်အသက်ထွက်တာမှန်မှန်ဘဝကူးတာကူးရင်ဒါကြီးကမပြတ်ဆဲနဲ့ကူးလိမ့်တရားကြီးကုန်ကူးသလိုသဘောကျဒီလိုကလိုက်နိုင်ရလားဉာဏ်ရပြည့်ဉာဏ်ရရှိပါမှာပဲသဘောပါလားဒါပြန်ဒီတရားကအထဲမလိုက်ဘူးဆိုတာကယုံကြည်ဘူးလားအထဲမလိုက်ဘူးဆိုတာသိတဲ့ဖြင့်တရားပြည့်ဖယ်ရိကြီးရှင်လို့ဩအထဲတဲ့ဖြင့်ချုပ်သွားတာပဲတတ္တိလေးကကျေစုပြုသေးတယ်ပရိဂရေကျေစုပြုသေးတယ်ဆိုတာမြင်ရတော့အဲ့ဒီလိုသိလိုက်ကြမ်းတော့ဖယ်ရိကြီးရှင်အထေကပြတ်တဲ့သတိမပြတ်ဘူးဆိုရင်ဒိဋ္ဌိတစ်ခုရှင်းပါလေ။သဘောပါလား။ဒါဖြင့်ယနေ့သစ္စာဥစ္စေကရှင်းတဲ့နေ့ရှင်ဒိဋ္ဌိဝိသုဒ္ဓိဖြစ်တဲ့နေ့။ဒါလည်းနဲ့သိနေနဲ့ပြန်သိအသေးတော့မကြဘူး။သဘောပါ။အဲယနေ့ဒီလိုနားပါဦး။